မင်္ဂလာပါခင်ဗျရန်ကုန်ခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်44လမ်းမှာဆက်အနာရှင်စန့်ကျင်ရေးလှုပ်ရှားနေတဲ့လူငယ်တွေကိုတိုက်ပေါ်ကခုံချသေဆုံးစေခဲ့တဲ့ဗုဒ္ဓထောင်ဖနစ်ရက်ကွက်အုပ်ချုပ်ရေးမှူးတန်ဝင်းလို့ခေါ်တဲ့ဘော်ဘီပြစ်ခတ်ခံရပြီးဒဏ်ရာအပြင်းထန်ရရှိထားသလိုစိုးရိမ်ရတဲ့အခြေအနေမှာရှိနေပါတယ်ပေါ့မြို့နယ်ကြပ်ပကန်ကြေးရွာမှာအကြမ်းဖက်စစ်ကောင်စီတပ်ကပြစ်ခတ်တဲ့လက်နက်ကြီးကြီးထိပြီးအသက်6နှစ်ရွယ်ကလေးငယ်မတန်တိန်ဖြူသေဆုံးသွားပါတယ်ဆက်အနာရှင်ကိုတိုက်ထုတ်နေခြင်းဟာပြည်သူလူထုအတွက်တင်မကပဲစစ်ကောင်စီလက်အောက်ကဖိနှိပ်ခံစစ်သားတွေအတွက်ပါပါဝင်ပြီးတော့လက်ရှိမဲအောင်နိုင်ဦးဆောင်တဲ့စစ်တပ်ကပြည်သူကိုမငဲ့ကွက်ဖဲတပ်ဖြတ်ရန်ကားနေတယ်လို့ GNL Cobra စစ်ကြောင်းမှုဗိုဒါဘောကပြောဆိုလိုက်တဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တင်ကတော့ရန်ကုန်မြို့ဗုဒ္ဓထောင်မြို့နယ်ခုနှစ်ရက်ကအုပ်ချုပ်ရေးမှူးတန်းဝင်းလို့ခေါ်တဲ့ဘော်ဘီဆိုသူဟာဒီကနေ့ဇွန်လ28ရက်နေ့မွတ်တဲ့ချိန်မှာပြစ်ခတ်ခံရပြီးဒဏ်ရာအပြင်းထန်ရရှိထားသလိုစိုးရိမ်ရတဲ့အခြေအနေမှာရှိနေတယ်လို့သိရပါတယ်။ပြီးခဲ့တဲ့နှစ်ဩဂုတ်လမှာရန်ကုန်မြို့ဗုဒ္ဓထောင်မြို့နယ်44လမ်းမှာဆက်အနာရှင်စန့်ကျင်ရေးလှုပ်ရှားနေတဲ့လူငယ်တွေကိုဖမ်းဆီးဖို့စစ်ကောင်စီတပ်နဲ့အတူပူးပေါင်းပါဝင်ခဲ့ပြီးလူငယ်တွေကိုတိုက်ပေါ်ကနေခုံချတေဆုံးစေခဲ့တဲ့ဗုဒ္ဓထောင်ခုနှစ်ရက်ကအုပ်ချုပ်ရေးမှူးတန်ဝင်းလို့ခေါ်တဲ့ဘော်ဘီဆိုသူဟာဇူလိုင်လ28ရက်နေ့ဒီကနေ့မွန်တဲ12နာရီခွဲလောက်ကဗုဒ္ဓထောင်မြို့နယ်42လမ်းထိပ်မှာပဲတနက်နေ့3ချက်ပြစ်ခတ်ခံရပြီးဒဏ်ရာအပြင်းထန်ရရှိထားသလိုစိုးရိမ်ရတဲ့အခြေအနေမှာရှိနေပါတယ်။သူကမနစ်က44လမ်းမှာမပန်းသီးလို့လူငယ်လေးတွေကိုစစ်တပ်နဲ့အတူဝင်ဖမ်းတဲ့နေရာမှာပါခဲ့တဲ့အပြင်သူကိုယ်တိုင်ဦးစီးဦးရွက်လုပ်ခဲ့တာဖြစ်တယ်လို့မြို့ကန်တူကပြောပါတယ်ပြစ်ခတ်ခံရတာက42လမ်းထိပ်ဘူကလေးစိနားမှာ3ချက်ပြစ်ခတ်ခံရတာဖြစ်ပြီးတော့အဲ့ဒီတန်ဝင်းကမပန်းသီးလို့တိုက်ပေါ်ကခုံချတဲ့ဖြစ်စဉ်ပြီးကလေးကရှောင်နေတာဖြစ်တယ်လို့သူကဘူကလေးစိပရဟိတအယောင်ဆောင်လဲလုတ်တယ်လို့မြို့ကန်တို့ကပြောပါတယ်ပြီးကလေးနဲ့အော်ဂိုလာ10ရက်နေ့ကဘူထောင်မြို့နယ်44လမ်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကနေတိုက်ခန်းတစ်ခုကိုဝင်ရောက်စီးနှင်းတဲ့အချိန်တော်လည်းလူငယ်5ဦးတိုက်ပေါ်ကနေခုံချခဲ့ကြပြီးတော့3ဦးသေဆုံးသွားတယ်လို့နောက်ဦးအဖမ်းခံခဲ့ရတဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်ခင်ဗျအခုတခါစကိုင်းတိုင်းဘက်ကသတင်းကိုကြည့်အောင်ပါစကိုင်းတိုင်းမြင်းမှုမြို့နယ်မှာအကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကဇွန်လ28ရက်နေ့မှာဒရုန်းနဲ့မုံကျဲတိုက်ခိုက်ခဲ့တဲ့အပြင်မြေပြင်မှာပါတိုက်ပွဲဖြစ်ပြီးအကြမ်းဖက်စစ်ကောင်စီဘက်က9ဦးသေဆုံးသွားတယ်လို့18ဦးဒဏ်ရာရသွားတယ်လို့မြင်းကျန် KI တရင်ခွနဲ့0ပျောက်ကြားတပ်ဖွဲ့ကနေသတင်းထုတ်ပြန်ထားပါတယ်ဇွန်လ28ရက်နေ့ကမြေမှုမြို့နယ်မူမန္တလေးကျေးရွာကိုအကြမ်းဖက်စစ်ကောင်စီကရဟတ်ရင်တွေနဲ့ပစ်ခတ်ပြီးမြေပြင်ကလည်းစစ်ကြောင်းထုတ်ခဲ့တဲ့အတွက်တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဆိုပါရတယ်။အဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်ကြောင်းဟာကံဖြားကျေးရွာကနေပြန်လည်ဆုတ်ခွာလာတဲ့အချိန်ကာကွယ်ရေးအဖွဲ့တွေကစောင့်ကြိုတိုက်ခိုက်ခဲ့တာပါ။ဒရုန်းနဲ့ဘုံကျဲတိုက်ခိုက်မှုအပါအဝင်မြေပြင်တိုက်ခိုက်မှုတွေအတွင်းစစ်ကောင်စီဘက်က9ဦးသေဆုံးသွားတဲ့အပြင်18ဦးဒဏ်ရာရသွားတယ်လို့ထုတ်ပြန်ချက်မှာဆိုထားပါရတယ်။အဲ့ဒီလိုတိုက်ခိုက်မှုတွေကိုတော့မြင်းကျန်0ပျောက်ကြားတက်ဖွဲ့နဲ့စကိုင်းတိုင်းညီနောင်0 power တော်လိုင်းအင်အား0ကနေတိုက်ခိုက်ခဲ့တာဖြစ်တယ်လို့0ပျောက်ကြားတက်ဖွဲ့ကနေထုတ်ပြန်ထားပါတယ်ခင်ဗျဒီတစ်ခါကင်းပြည်နယ်မြောက်ရီမြို့နယ်တောင်ပိုင်းမှာရှိတဲ့ဥက္ကဋ္ဌစခန်းအနီးကရွှေအေးမြန်ကျေးရွာဘက်ကိုစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်နဲ့စစ်ကြောင်းမှုစောင်းဝင်းမြင့်ဦးဆောင်တဲ့ Venus စစ်ကြောင်းတို့ဟာဇွန်လ28ရက်နေ့မွန်လွယ်3နာရီခွဲကစပြီးတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်တိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်တေဆုံးသူများပြားနိုင်တယ်လို့ Vino စစ်ကြောင်းကသတင်းထုတ်ပြန်ထားပါတယ်။တိုက်ပွဲဟာ9နာရီဝန်းကျင်ကြာမြင့်ခဲ့ပြီး Vino စစ်ကြောင်းကရဲဘော်2ဦးမစိုးရိမ်ရတဲ့ဒဏ်ရာရခဲ့တယ်လို့လည်းဆိုပါတယ်။အလားတူချင်းပြည်နယ်မြောက်ပိုင်းဖလန်းခရိုင်ရီကော်ဒါမြို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်စခန်းကို CDF ဟေဂိုရန်ကဇူလိုင်လ25ရက်နေ့နဲ့26ရက်နေ့တွေမှာဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲမှာထိထိရောက်ရောက်ဆက်စင်ရေးပြုလုပ်နိုင်ခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်တေဆုံးမှုစရင်ကိုအတိအကျမသိရသေးဘူးလို့ CDF ဟေဂိုရန်ကသတင်းထုတ်ပြန်ထားပါတယ်။အခုလိုတိုက်ခိုက်မှုတွေဟာအကြမ်းဖက်စစ်ကောင်စီတပ်ကတပ်ဖြတ်ခဲ့တဲ့နိုင်ငံရေးခေါင်းဆောင်တွေအတွက်လက်တုံပြန်တဲ့အနေနဲ့တိုက်ခိုက်တာဖြစ်တယ်လို့လည်း CDF ဟေဂိုရန်ကဆိုထားပါတယ်ခင်ဗျ။အခုတခါအကြမ်းဖက်စစ်ခေါင်းဆောင်မင်းအောင်လှိုင်ဦးဆောင်တဲ့စစ်ကောင်စီကကျင့်သုံးနေတဲ့စစ်အာဏာရှင်စနစ်ကိုတိုက်ထုတ်နေခြင်းဟာ
ပြည်သူလူထုအတွက်တင်မကပဲစစ်ကောင်စီလက်အောက်ကဖိနှိပ်ခံစစ်သားတွေအတွက်ပါပါဝင်တဲ့အပြင်လက်ရှိမင်းအောင်လှိုင်ဦးဆောင်တဲ့စစ်တပ်ကပြည်သူကိုမငဲ့ကွက်ဖဲတပ်ဖြတ်ရန်ကားနေတဲ့အကြောင်း KNLA Cobra စစ်ကြောင်းမှုဗိုဒါဘောကပြောဆိုထားပါတယ်မြန်မာနိုင်ငံမှာမင်းအောင်လှိုင်ဦးဆောင်တဲ့အကြမ်းဖက်စစ်ကောင်စီတပ်ကအာဏာသိမ်းပြီးတဲ့နောက်စစ်အာဏာရှင်စနစ်ကြောင့်နိုင်ငံတော်ဝန်မိသားစုတွေဟာတကွဲတပြားဖြစ်ပြီးပူဆွေးတော့ကရောက်နေသူများကြောင်းအကြမ်းဖက်စစ်ကောင်စီတပ်နဲ့စစ်အာဏာရှင်စနစ်ကိုခြေမုံပြီးချိန်ရောက်ရင်မိသားစုနဲ့အမြန်ဆုံးပြန်ဆုံနိုင်မှုစ조사ပေးမယ်လို့ GNLA ပူးပေါင်းတပ်ဖွဲ့ Cobra စစ်ကြောင်းမှုဗိုတာဘောကနေဖမ်းဆီးရမိထားတဲ့စစ်ကောင်စီဘက်ကစစ်သုံးမန်းတွေကိုပြောဆိုထားပါတယ်စစ်သုံးမန်းတွေထဲမှာ GNLA ပူးပေါင်းတပ်ဖွဲ့ Cobra စစ်ကြောင်းကနေမြောက်ရီမြို့နယ်တောင်ပိုင်းကတေဘောဘုစခန်းကိုတိုက်ခိုက်တဲ့အချိန်ဖမ်းဆီးရမိသူ6ဦးပါဝင်ပြီးခမရ99က5ဦးခလာရ32က2ဦးခမရ3က1ဦးတို့ဖြစ်ပြီးတော့တက်ချက်ကြီးအဆင့်ကနေတက်သားအထိပါဝင်ပါတယ်မေလ18ရက်နေ့နေ့လယ်ပိုင်းမှာတေဘောဘုစခန်းကိုကော့ဘရာစစ်ကြောင်းနဲ့ပူးပေါင်းအဖွဲ့ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီး87မမလက်နက်ကြီးအပါအဝင်လက်နက်ခဲယမ်းအမြောက်အများကိုလည်းသိမ်းစီရရှိခဲ့တာပါဖမ်းမိထားတဲ့စစ်သုံးဘန်း10ဦးနဲ့ဗိုဒါဘောတို့အပြန်အလှန်ဆွေးနွေးပြောဆိုနေကြတဲ့ရုပ်သံကိုကော့ဘရာစစ်ကြောင်းကနေဒီကနေ့ဇွန်လ28ရက်နေ့မှာထုတ်ပြန်ထားတာလည်းဖြစ်ပါတယ်ခင်ဗျဒီတစ်ခါမကွေးတိုင်းကသတင်းကိုဆက်ချက်ပါတယ်မကွေးတိုင်းပေါင်းမြို့နယ်ကြားပစ်ကန်ကျေးရွာကိုအကြမ်းဖက်စစ်ကောင်စီတပ်ကဇွန်လ28ရက်နေ့အတွင်းဝင်ရောက်စီးနှင်ရမှာလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တဲ့အတွက်အသက်6နှစ်အရွယ်မတ်သိမ့်သိမ့်ဖြူဆိုတဲ့ကလေးငယ်လက်နက်ကြီးကြီးထိမှန်ပြီးတေဆုံးသွားတယ်လို့ဒေသခံတွေစီကနေသိရပါတယ်။ဒါအပြင်လက်နက်ကြီးတွေရွာထဲကျတော့ကလေးတွေရောလူကြီးတွေရောထိပြီးဒဏ်ရာရကြတာတွေရှိသလိုမတ်သိမ့်သိမ့်ဖြူဆိုတဲ့6နှစ်အရွယ်ကလေးငယ်ကတော့လက်နက်ကြီးထိပြီးဆုံးသွားတယ်လို့ဒေသခံတို့ကပြောပါတယ်။ဒီကနေ့ဇူလိုင်လ28ရက်နေ့မနက်ပိုင်းကလည်းမကွေးတိုင်းနဲ့စကိုင်းတိုင်းအတွင်းမှာရှိတဲ့ကျေးရွာတွေကိုအကြမ်းဖက်စစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲမီးရှို့ဖျက်ဆီးခဲ့တဲ့အပြင်လက်နက်ကြီးတွေနဲ့ပါပစ်ခတ်မှုတွေလှုပ်ဆောင်နေတယ်လို့လည်းသိရပါတယ်ခင်ဗျအခုတခါစကိုင်းတိုင်းကသတင်းအနေနဲ့စကိုင်းတိုင်းခင်ဦးမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ရဲ့ပစ်ခတ်မှုကြောင့်ဒဏ်ရာရထားတဲ့အသက်73နှစ်အရွယ်မောင်ခန့်ခန့်ငိမ့်ကိုဆေးရုံပို့တဲ့အချိန်အကြမ်းဖက်စစ်ကောင်စီတပ်နဲ့တွေ့ပြီးကားပေါ်ကနေလူနာကိုဆွဲချတဲ့အပြင်မြောင်းထဲကိုကန်ချတက်ဖြတ်လိုက်တယ်လို့လူနာပို့တဲ့သူ PDF ခေါင်းဆောင်ကိုလည်းအကြမ်းဖက်စစ်ကောင်စီတပ်ကပြစ်တက်လိုက်တယ်လို့ဒေသခံတွေနဲ့ဒေသတည်င်းအရင်းမြစ်တွေစီကနေသိရပါဗျ။စကိုင်းတိုင်းခင်ဦးမြို့နယ်အနောက်ချမ်းမကြီးုပ်ကျေးရွာကိုအကြမ်းဖက်စစ်ကောင်စီတပ်ကဇူလိုင်လ26ရက်နေ့မနက်8:00လောက်ကတနက်တွင်နဲ့ပြစ်ခတ်ဝင်ရောက်စီးနှင်းခဲ့တဲ့အခါမှာအသက်73နှစ်အရွယ်ကလေးငယ်မောင်ခန့်ခန့်ငိမ့်လက်မောင်းမှာကြီထိမှဒဏ်ရာရခဲ့တာဖြစ်တယ်လို့ခေဦးမျိုးနဲ့တရင်မှန်ပြန်ကြားရေးအဖွဲ့စီကနေသိရပါဗါ။အဲ့ဒီနောက်ကြည်တိမှန်တရားရတဲ့ကလေးငယ်ကို LPDF ခေါင်းဆောင်တဦးကဆေးရုံပို့ဖို့အတွက်ကားနဲ့ကယ်ထုတ်လာတဲ့အချိန်ရွာအနီးအနားမှာအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းနဲ့တွေ့ပြီးပြစ်ခတ်ဖမ်းဆီးခံရတာပါ။အဲ့ဒီမှာအကြမ်းဖက်စစ်ကောင်စီတပ်ကလူနာကလေးငယ်ကိုလမ်းဘေးအိမ်ပြတ်တဲ့ကန်ချပြီးတပ်ဖြတ်လိုက်တဲ့အပြင် LPDF ခေါင်းဆောင်လည်းစစ်ကောင်စီတပ်ရဲ့ပြစ်ခတ်မှုကြောင့်ကြည်တိမှန်ကြာဆုံးခဲ့ကြောင်းသိရပါဗါ။တေဆုံးခဲ့တဲ့ကလေးငယ်ရုပ်လောင်းကိုမိဘဖြစ်တဲ့သူတွေကကားနဲ့တွားရောက်ယူဆောင်တဲ့အချိန်မှလည်းအကြမ်းဖက်စစ်ကောင်စီတပ်စစ်ကြောင်းနဲ့ထပ်မံတွေ့ဆုံခဲ့ပြီးကလေးမိခင်ရဲ့လက်ဝတ်ရေဒနာတွေကိုဖြုတ်ယူရိုက်နှက်ခဲ့ပြီးကားကိုပါစစ်ကောင်စီတပ်ကယူဆောင်သွားတယ်လို့သိရပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးပြောချင်တာကစစ်ကောင်စီဘက်ကလူတွေဟာအသိစိတ်ပျောက်ဆုံးပြီးစိတ်ရိုင်းတွေဝင်နေတာကြောင့်ပြည်သူတွေအနေနဲ့သူတို့နဲ့ခက်ဝဲဝဲနေဖို့ကြီးကွယ်မြက်ကွယ်နေဖို့တတိပေးမြစ်တာရက်ခဲတဲ့အပြင်ကြာဆုံးသွားတဲ့ LPDF ခေါင်းဆောင်ရဲ့ခေါင်းဆောင်ပိသမှုစွန့်လွန့်မှုရဲရင်မှုတို့အတွက်လဲ KURDF မဟာမိတ်အင်အားစုကအလေးအနီပြုပါတယ်လို့ခင်ဦးနယ်ဒေသကာကွယ်ရေးမဟာမိတ်အင်အားစု KURDF ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ